ပါမလို့အိမ်မှာဘူးနဲ့နေလေဒူရီရှိလေဟုတ်တယ်ခုချိန်မှာဆိုရင်ဖေဖေတို့မျိုးရုံးနဲ့တာသမီတို့ကအတူတူနေနေရတဲ့အချိန်ဖြစ်တယ်เนาะဒါဆိုရင်ဒီချိန်ကECEC အကြောင်းကကလေးကိုဆွဲထားတဲ့ပုံလေးတစ်ပုံပြမယ်เนาะသူဘာပုံလေးဆွဲထားပါလဲဒီချိန်ကဟောဒီပုံလေးထဲမှာဆိုရင်ဘာပုံလေးဆွဲထားပါလဲဟုတ်တယ်လူပုံလေးဆွဲထားဖြစ်တယ်ဒါကတော့သူရဲ့မိသားစုပုံဆွဲထားတာဖြစ်တယ်ဖေမိသားစုမှ
ဆိုရင်ဒီမိသားစုတွေအားလုံးဘယ်နှယောက်ရှိမယ်ထင်လဲသူရေးကြည့်မယ်နော်တနေတော့မိသားစုအားလုံးစုစုပေါင်းဘယ်နှယောက်လဲ3ယောက်ရှိတယ်ဒါဆိုရင်ဒီမိသားစုလေးတွေအတူတူကိန်းကနဲလေးရေးတွက်ကြည့်ပြီးဆိုတော့နောက်ထပ်ပုံလေးနဲ့အတူတူတွဲကြည့်ရအောင်ဒါမျိုးတော့အခုဗမာနေနေရတဲ့အချိန်လေဘယ်ထဲမှာနေနေလဲအားလုံးကအိမ်ထဲမှာနေနေရတဲ့အချိန်ဖြစ်တယ်။ဒါဆိုရင်အခုချိန်မှဆိုရင်ဒီချိန်ကတစ်ချဲ့အိမ်ဘယ်နေရှိလဲဆိုတာကတိုင်းမျိုးနဲ့တူတူရေးတွက်ကြည့်မယ်နော်။တူတူရေးကြည့်အောင်။ဒီနေတော့အိမ်လေးအားလုံးဘယ်နေအိမ်ရှိလဲ။အိမ်၃အိမ်ရှိတယ်။အိမ်၃အိမ်ထဲမှာဆိုရင်တစ်မှာဆိုရင်အဆက်ကလေးဘယ်နေဆက်ရှိလဲ။ဆက်။နှစ်ဆိုရင်ဘယ်နေဆက်လာမလဲ။နှစ်ဆက်။၃ဆိုရင်အဆက်ကလေး30ရှိရယ်ဒါဆိုရင်နောက်ထပ်ပစ္စည်းလေးတွေရေတွက်ကြည့်လို့မရဘူးလားဟုတ်တယ်ကိုယ့်အိမ်မှာရှိတဲ့ပစ္စည်းလေးတွေကိုမမေဖေဖေတို့နဲ့အတူတူရေတွက်ကြည့်မယ်နော်အဆုံးဒီချက်ကဒီချက်အိမ်မှာရှိတဲ့ဇွန်းလေးဘယ်နှချောင်းလဲတစ်ချောင်းတစ်ဆိုရင်ဇွန်းဘယ်နှချောင်းလဲတစ်ချောင်းနှစ်ဆိုရင်ဇွန်းဘယ်နှချောင်းနှစ်ချောင်းသုံးဆိုရင်ဇွန်းသုံးချောင်းဆုံးစုစုပေါင်းအားလုံးဘယ်နှချောင်းရှိလဲ3ချောင်းရှိလေဟုတ်ပြီနော်နောက်ထပ်အိမ်မှာရှိရဲ့ခွက်ကလေးတွေလည်းရေတွက်ကြည့်လို့ရတယ်နော်ခွက်ကလေးဘယ်နှခွက်ရှိလဲ2 3ခွက်စုစုပေါင်းဘယ်နှခွက်လဲခွက်ကလေး3ခွက်ရှိရဲ့ဒါဆိုရင်တသားမိမိတို့လည်းတသားမိတို့ရဲ့ပပီတို့မိမိတို့နဲ့အတူတူအိမ်မှာရှိတဲ့ပစ္စည်းများကိုအတူတူရေတွက်ကြည့်လို့ရတယ်အခုလိုမျိုးဒီချဲ့ဗီဒီယိုကောင်းကောင်းကြည့်ရှုနားထောင်ပြီးတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်နောက်ထပ်ဗီဒီယိုလေးမှထပ်တွေ့ကြမယ်နော်